ချမ်းပြမြောက်ပိုင်းလာရှုံမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကိုကန့်တပ်MNDAA ကိုကန့်တပ်တို့ရဲ့ထိတွေ့တိုက်ပွဲအတွင်းလာတာရွယ်ကလင်းငယ်တယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးမိခင်ဖြစ်သူသေဆုံးသွားခဲ့တယ်လို့ဒေတာခံတွေကပြောပါတယ်။ပြီးခဲ့တဲ့ဇွန်လ၁၂ရက်နေ့ကဟိုနားပတ်ဟွန်အုပ်စုမန်ပန်ကျေးရွာမှာစစ်ကောင်စီတပ်နဲ့ MNDAA ကိုကန့်တပ်တို့ရဲ့ထိတွေ့တိုက်ပွဲအတွင်းဒေါ်မယွန်စုတို့ရဲ့နေအိမ်ပေါ်ကိုလက်နက်ကြီးတလုံးကြားရောက်ပောက်ကွဲခဲ့တာကြောင့်ရှစ်လရွယ်ကလင်းငယ်နဲ့မိခင်ဖြစ်သူဒေါ်မယွန်တို့ဟာလက်နက်ကြီးကြီးစားထိမှန်ပြီးမိခင်ဖြစ်သူသေဆုံးသွားခဲ့ပါတယ်။